အားလုံးမင်္ဂလာပါကျွန်တော်ကတော့လင်းနေပါကျွန်တော်တို့ဒီနေ့အဓိကဆွေးနွေးသွားမယ့်အကြောင်းအရာတော့တိုင်းသားပြည်နယ်တွေမှာအချုပ်ချာအာဏာကျင့်သုံးတဲ့ Federal စနစ်ကိုဥပဒေစိုးမိုးရေးအခြေခံကနေအုံမြင့်ချနိုင်မယ်ဆိုရင်အဓိကကြတဲ့တိုင်းသားခုခံစစ်အဖွဲ့အစည်းချင်းများအားလုံးဒီပါကိုခံခံမမစီရင်ပြရရောက်မလားစစ်ကောင်စီကိုအပြုတ်တိုင်နိုင်မလားပြီးတော့ကျွန်တော်တို့စစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ပြီးတော့မှ Federal Democracy ပြောင်းစုတည်ပေါ်ပေါက်လာရေးကိုအမှားခံချက်ပေးနိုင်မလားဆိုတဲ့အဥ္စာရေးကိုပတ်သက်ပြီးတော့မှဒီမိဂိုနေတွေကိုကျွန်တော်ဆွေးနွေးပေးသွားမှာဖြစ်ပါတယ်။ဆရာကြီးမင်္ဂလာပါ။မင်္ဂလာပါဗျာ။ဆရာကြီးဟိုကျွန်တော်ဒီဘိုင်းမှာဗောနော်ကျွန်တော်ပြည်သူတွေသိချင်တဲ့မိဂိုလေးရပြဘာလို့မိဂိုလေးဖြစ်တဲ့ငင်းငန်းတည်ငြိမ်တဲ့ Federal Democracy ပြောင်းစုတည်ကြည်အတွက်အရင်ခံအကြဆုံးလိုအပ်ချက်ကဘာပါလဲတဲ့ဆရာ။ဟုတ်ကဲ့ဗျာ။ငင်းငန်းအကြဆုံးပြောမယ်ဆိုရင်တော့ဖြင့်ဟောဗော။ဟိုနေအားစုတည်တည်ဖွဲ့စည်းတည်တည်ကောင်းဆောင်ဒီအမျိုးကြားထဲမှာမတူတဲ့နိုင်ငံရေးစီမံချက်တွေရှိနေပါတယ်။သို့တော်လည်းပဲအနေဆုံးအားဖြင့်ဘုံလက်ခံနိုင်တဲ့နိုင်ငံရေးစီမံချက်တွေပေါ်မှာတော့ဖြစ်ရင်ဒီတူညီတင်ပါတယ်။အဲ့ဒါအပြင်နားလည်မှုတိကျတင်တာပေါ့။ရှေ့ဘက်ကကျွန်တော်ဆွေးနွေးခဲ့တဲ့ Federal ဆိုရင်ငါတို့တိုင်းပြည်လိုတဲ့ Federal ဘာလဲဆိုတဲ့ပုံမှာဘုံတူညီမှုတွေရှိဖို့လိုပါပေါ့။ဒီမိုစီဆိုရင်ရေဝဲဒီမိုစီပေါ့ထုတ်ခဲ့တယ်။တစုံတရာနည်းနည်းပို့ပြီးတော့တိကျတယ်။ဒီမိုစီပေါ်မှာနားလေလက်ခံဖို့ရှိဖို့လိုပါပေါ့။တကယ်ဖက်ဒရယ်ဒီမိုစီကိုပြောနေကြတယ်။ဖက်ဒရယ်ပြောပြောဒီမိုစီပြောပြောဒီနှစ်ခုလုံးဟာဥပဒေစိုးမိုးရေးမရှိရင်ဘယ်တော့မှမအောင်နိုင်ဘူး။ဘယ်တိုင်းမှမအောင်ဘူး။အဲ့တော့ဖက်ဒရယ်နဲ့ဆက်ဆက်ပြီးတော့ဖြစ်စီဒီမိုစီနဲ့ဆက်ဆက်ပြီးတော့ဖြစ်စီနှစ်ခုလုံးနဲ့ဆက်ဆက်ပြီးတော့ဖြစ်စီဥပဒေစိုးမိုးရေးရဲ့အနေဆုံးစံတာချက်တွေပါလေ။ရေဝဲအဖြစ်တူညီတဲ့အမြင်ကြီးရှိလို့ပါပေါ့။အဲ့ဒါဆိုရင်တော့ဖြစ်ရင်ဟလာဟို common objective ပေါ့။ဟိုဘုံတူညီတဲ့ညီမချက်ပေါ်လာနိုင်တယ်လို့ဆက်လို့ပြောလဲပါတယ်။အဲ့လိုပေါ်လာတဲ့ဟာကိုဥပဒေဖြစ်နေအတွင်းပြောလိုက်မယ်။ဟိုဖွဲ့စည်းဝင်ခြေအဥပဒေဖြစ်နေအတွင်းပြောလိုက်မယ်။အနေဆုံးတူညီတဲ့အနေဆုံးတိကျတဲ့ဘုံနိုင်ငံရေးညွှန်ကြားချက်ပေါ့။အဲ့ဒါကိုဥပဒေဖြစ်နေအတွင်းပြောလိုက်မယ်။လောလောဆယ်လက်တလောမှာပဲဂျာကလာဖွဲ့စည်းပုံခြေအုပ်ကြီးဖြစ်နေအတွင်ပြောင်းသွားလိုက်နိုင်ပြီဆိုရင်တော့ဖြစ်ရင်ညီညွတ်ရေးကိုတည်ဆောက်နိုင်တဲ့အရင်းခံအကြောင်းလိုအပ်ချက်လို့ဆရာလည်းပြောနေပါတယ်ကျေးဇူးတင်ပါတယ်ဆရာအနေဆုံးသဘောတူညီမှုကနေပြီးတော့မှကျွန်တော်တို့အရင်စပြီးတော့မှတည်ဆောက်အောင်ဆိုတဲ့သဘောပါနော်ဆရာဟုတ်ပါပြီဟုတ်ကဲ့ဆရာဆရာဒီနောက်ထပ်မိကုံးလေးတစ်ခုကျွန်တော်မေးပေးချင်ပါတယ်ဆရာတိုင်းရင်းသားအင်အားစုကြီးများအားလုံးဒီဘက်ကိုခိုင်ခိုင်မာမာစီရင်နိုင်ဖို့ဖက်ဒရယ်စနစ်အခြေခံကနေဘယ်လိုဆောင်ရွက်တင်ပါလဲဆရာဟိုဒီလိုပါဆိုဖက်ဒရယ်ဆိုရဝါတာကအခုကခေစားလာတဲ့ခါကျတော့ဟိုဦးသိန်းစီလက်ထက်ကစတာပေါ့လေနည်းစတာပေါ့ဟိုအခုတော့ဖြစ်ရင်ဟိုဆရာတို့နိုင်ငံထဲမှာရှိတဲ့အများစုတကယ်အများစုကြီးရဲ့လက်ခံလာကြပြီလို့ပြောလို့ရပါတယ်လူလူအများစုကြီးရဲ့လက်ခံလာကြပြီလို့ယူဝရဆိုနေတာပေါ့ဒါတိတ်ကောင်းတဲ့အခြေအနေပါဒီလိုအခြေအနေမျိုးဟာပြည်တွင်းစစ်သမိုင်းမှာဘယ်တော့မှမပေါ်ခဲ့ပါဘူးဆိုတော့ကျွန်တော်ဆိုရင်ဖက်ဒရယ်အောက်မှာထွက်ပြေးခဲ့ရတာအများကြီးပဲပေါ့ဖက်ဒရယ်ဆိုကွတ်တော်ကြီးပဲဆိုတော့ဒါပါတော့လေအဲ့တော့ဟိုတိုးတော်လည်းပဲတခုနားလည်ဖို့လိုတာဖက်ဒရယ်ဆိုတာ96ပါစီမဟုတ်ဖက်ဒရယ်ကယောဂအားလုံးပျောက်တဲ့စီမဟုတ်ဘူးဖက်ဒရယ်ဟာဆရာတို့မြန်မာပြည်အများစုသိတဲ့ဘိုးဘိုးအောင်ရဲ့ဂျယ်ရရှင်လုံးသုံးလုံးလည်းမဟုတ်ဘူးအဲ့ဖက်ဒရယ်ပေါ်မှာရေဝဲအတူအချင်းကြီးလောင်းကြီးတဲ့ခါကျတော့တဖက်ဆွရောက်တော့မှသိဆုံးဟုတ်ကဲ့ဖက်ဒရယ်မှာပြဿနာကြီးအများကြီးပဲဟောဖက်ဒရယ်အားကောင်းချက်ကပါလေအားနည်းချက်တွေကပါလေဖက်ဒရယ်ဘလူသွားမှရနိုင်တယ်ညွန်နိုင်ငံနဲ့တင့်တော်တဲ့ဖက်ဒရယ်ဘာလူဖက်ဒရယ်မျိုးလဲဘာကြောင့်တင့်တော်တယ်ပြောတာလဲဖက်ဒရယ်သွားတဲ့လက်တွေ့အခြေခံပါစီဆိုရနေပတ်သက်ပြီးတော့လူလူရဲ့အသိဉာဏ်ပေါ့ဒါတော်တော်ရည်ကြီးတာလို့မြင်ပါအခုဟာအခုကိုလင်းနစ်တို့နိုင်ငံကြီးအစိုးရကြီးတွေဟာအခုတခြားပညာတတ်မိတ်ဆွေကြီးတွေနောက်ဆရာဝန်ကြီးတွေရှင်းနေကြီးတွေအစားဖက်ဒရယ်ဆိုတဲ့အပေါ်မှာဟိုအခြေခံတော့ပဲနားလည်သဘောဖြစ်နေကြတယ်ဒါခင်ဗျားတို့ရေပြတ်သွားမှာဟုတ်ဟုတ်ကဲ့စနစ်တကယ်ဖြစ်လာတယ်62ခုနှစ်အာဏာသိမ်းပြီးတဲ့ဟိုတောက်ကျောက်ဖက်ဒရယ်ဆိုတာခွဲတွက်ကြီးဖက်ဒရယ်ကတည်းကလို့သူဖန်ထားတဲ့ခါကျတော့အဲ့လိုမျိုးဟိုလေ့လာပဲမရဘူးတဖက်ကကြောက်လေဖက်ဒရယ်အတင်းကတွန်းတယ်။အာဖက်ဒရယ်ကတကယ်ကိုပဲဖက်ဒရယ်လို့နာမည်တက်လိုက်ရင်ပဲတကယ်အဲ့တော့ပါလေဦးစစ်ကောင်စီအစားတုံးစားတယ်။ကျုပ်တို့ကလည်းဖက်ဒရယ်ဒီမိုစီသွားမှာပဲဆိုတော့
အဲ့တဘုံဒီတိုင်းထွက်လာဖက်ဒရယ်သွားမှာလဲဆိုတော့ဒီတိုင်းထွက်လာဆိုတော့ဖက်ဒရယ်တစ်ဖက်ကလည်းနင်းကံအကောင်းမြင်တော့ဒီပဲပြောတာတော့ဆရာတို့ပြောတာဒါဘူးဘောင်ရဲ့ tradition တော့လုံးမဟုတ်ဘူးပြဿနာကြီးအများကြီးပဲဒါကြောင့်ဟာလာဟိုတိုင်းနာအင်အားစုကြီးခိုင်မာရှိုးနိုင်မှုဆိုရင်တော့ဘယ်လိုဆောင်ရွက်တင်လဲဆိုရင်အကောင်းဆုံးကတော့အခုလက် NSC ရဆောင်ရွက်နေပါဆရာတိတ်တဘောကြတယ်ဟိုစတင်ဆောင်ရွက်နေပြီဒီကြေကြေပြန်ဆောင်ရွက်ဖို့လည်းရှိတယ်အဲ့ဒါပဲလို့ဆိုလူလူသိမြင်လာအောင်လုပ်ဖို့ပဲဖြစ်တယ်တိတ်ကြီးတကယ်ပညာရှင်အဆင့်တိကြလုံးဝမလို့သို့တော့အခြေခံသဘောတရားနော်အခြေခံကြတဲ့ချက်တွေတော့တိလာရင်အဲ့ဒါရွှေပဲဆယ်တိုင်းပြည်နဲ့ငင်းချိုင်းအတွက်ရွှေပဲအဲ့တော့သူတစ်ဖြင့်တိုင်းရင်းသားပြည်နဲ့တခုရင်းစီအတွင်းမှာရှိတဲ့ဒီတက္ကံထားတဲ့တိုင်းရင်းသားတွေတိလာဖို့လိုပါတယ်ဒီကတိုင်းရင်းသားနိုင်ငံအင်အားစုနဲ့လူလူအသင်းဖွဲ့ပေါင်းဆောင်ပြီးအသေးချာတိလာဖို့နော်ကိုလင်းနစ်တို့ဆရာတို့လို့ဆက်တင်တာကိုလင်းနစ်လေဟွာမြန်မာဆရာတို့မြန်မာပဲထင်တယ်ကျွန်တော်တို့ဟုတ်ကဲ့အဲ့လိုအဲ့လိုလူမျိုးတွေအတူတူဆရာတို့လိုလူမျိုးလူများစုတွေကလည်းတည်လာဖို့လိုတယ်အဲ့ဒါကိုရေးကြည့်လာတယ်တိုင်းရင်းသားလူနည်းစုတွေရဲ့ကလည်းပါလဲဆိုတော့ဟိုဆယ်စုနှစ်ပေါင်းများစွာခရီးနေခံရတဲ့အခါမှာဒါရီယာမြန်မာပြည်ရောက်မယ်ဆိုတော့မြန်မာပြည်ကိုတမျိုးမြန်တိုင်းရှိလာတယ်အဲ့လိုလူများစုလူနည်းစုကြပြဿနာလို့ဖြစ်လာတယ်တကယ်တော့အပြည့်ပြဿနာပါလေဆရာနာရှင်နဲ့ဖန်ပြပြလိုက်တာပြောကြည့်လိုက်လို့ရှိရင်တက်နေတဲ့အစိုးရကြီးကတော့မြန်မာပြည်ပဲများစီဖြစ်တယ်။ဟောသူတို့အများစုကလည်းပါလေလူနည်းစုပြိနေခံရတဲ့အခါတော့မတိကျအောင်ဆောင်ရတဲ့များတဲ့အခါမှာမြန်မာပြည်လူမျိုးအများစုကြီးကကျွန်တော်တို့ကျွန်တော်တို့ပါဝင်ပေါ့လေဂျိုးဂျိုးလူလူအများစုကြီးကနေရင်းထိုင်ရင်တည်ခံဖို့ရောက်ဖို့ဖြစ်သွားတယ်။အဲ့တော့တချိန်မှာသူတို့မှလည်းတောင်းရှိသူတို့ဆိုတာဒီမြန်မာလူမျိုးအများစုမှလည်းတောင်းရှိဘာကြောင့်တိုင်းရင်းသားလူနည်းစုကြီးကဖယ်ဒရယ်တောင်းနေရတယ်သူတို့နှိမ့်နာမှုတွေပါရတယ်ဆုံးရှုံးမှုတွေပါရတယ်ဘလို့ပူစားမလဲအဲကြောင့်လူထုသိမြင်မှုကအဓိကအကြောင်းဖြစ်တယ်လို့ဆရာတော်ပြောလိုက်ပါ။ဟုတ်ကဲ့ပါဆရာဆွေးနွေးပြီးတော့လားကျေးဇူးအများကြီးတင်ပါတယ်ဆရာ။ဆရာကျွန်တော်နောက်ထပ်မိကုန်းတစ်ခုကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဆရာ။လူလက်ရေးရဖို့ဥတီကြိုးပမ်းနေတဲ့တိုင်းသားအင်အားစုကြီးတွေကိုတဲ့ဘလို့ချင်းကက်တင်ပါတယ်လေဆရာ။ဟိုဒီလိုပါ။ဟိုသူတို့ဆရာတို့ကကောက်ွက်ဆရာတော့အကြောင်းရှိဘူး။ဘာကြောင့်လဲ။ပင်လုံစာကျုပ်နောက်ခံနေပြီးမှ coming together ခြေခံနေပြီးတော့တိုင်းသားနေမိကြီးဒေတာကြီးပြည်နေကြီးခြေခံနေပြည်တော်စုပေါ်လာသို့တော်လည်းနှစ်ပေါင်း90လောက်တော်တင်းမှာဟလာဆေအနာရှင်စနစ်နဲ့အာနာရှင်စနစ်ပေါင်းလို့ပဲပြည်နေမှုကြောင့်သူတို့ကမကျေနပ်မှုတွေတိတ်များတိတ်များတဲ့ခါကျတော့ဆရာတော်ဥပဒေကြောင့်ရပြင်ပြတယ်ပြည်တော်စုဟာဥပဒေရမတည်ရှိတော့ဒါပင်လုံစာချုပ်ပြတ်တော့ပြောရမှာမဟုတ်နော်ပင်လုံစာချုပ်ကိုဥပ္ပခပြုတာနှစ်ပေါင်း80လောက်ရှိပါတဲ့အခါမှာခဏိကာလမှာပြည်အောင်စုကဥပရိယမတည်ရှိတော့အဲ့တော့ပြည်အောင်စုဖွဲ့စည်းအောင်ပေါအောင်နဲ့အတိုင်းသားပြည်နယ်တွေဟာသူတို့ဆန္ဒရှိရင်လွတ်လပ်တဲ့နိုင်ငံတည်ထောင်ဝင်ရှိတယ်ဒါနိုင်ငံဥပရိယတမ်းမြစ်ထားခြင်းမရှိနိုင်ငံဥပရိယအာမပေးတော့လည်းပဲတမ်းမြစ်ထားခြင်းမရှိဒါကြောင့်ခွဲထော်ဘာတီးကြနိုင်ငံတီတော်မှုကြိုးစားတဲ့နိုင်ငံအားစုတွေရှိနိုင်တယ်။အဲ့ဒါကိုကန့်ကွက်လို့မရဘူး။သို့တော်လည်းပဲတစ်ချိန်တည်းမှာတီးကြနိုင်ငံတီတော်သွားတာတွေစာရင်ဖက်ဒရယ်ပြောင်းစုမှနေခြင်းအဖြစ်ဘယ်လိုအကောင်းကျိုးတွေရှိနိုင်လဲဆိုတဲ့ပုံကတီးကြဆွေးနွေးနားလည်မှုယူရောအုံမြင့်ချနိုင်တိုင်းပြည်တွေပိုကျိုးရှိတယ်။အဲ့လိုဆရာတို့ကမြင်တယ်။ဟုတ်ကဲ့ပါဆရာ။ဘယ်လိုဒီစနာရီရလဲဆိုတော့ဖက်ဒရယ်ဆိုတာလွတ်လပ်ရေးတစ်မျိုးပဲ။ဟိုလွတ်လပ်တဲ့တီးခြားနိုင်ငံထောင်ကြမလို့ဖက်ဒရယ်စနစ်ပုံထဲမှာဟာတိုင်းသားပြည်ရေးမှာအချုပ်အခြာအနာရှိတဲ့ဖက်ဒရယ်စနစ်မျိုးကျင့်သုံးမယ်ဆိုရင်တော့လွတ်လပ်ယူသွားတာတဲ့ဆိုင်ဖက်ဒရယ်မှာနေတာကိုအကျိုးရှိတယ်လို့နိုင်ငံကြီးကလည်းရှင်းလာမယ်ဖွဲ့စည်းပုံနဲ့အမခန့်ချက်ပေးထားနိုင်ဆိုရင်ဖက်ဒရယ်ကလွတ်လပ်ရေးတမျိုးပဲဆိုရအောင်လက်ခံလာတဲ့အခါမှာအဲ့ဒီတော့ကိုအကျိုးရှိအောင်ဒီအခြေခံအခြေကတင်တယ်လို့ဆရာကမှတ်လိုက်ပါကျေးဇူးပါဆရာဆွေးနွေးပြီးသွားတာဆရာနောက်ထပ်မေကွန်တခုကလည်းဟိုဒီလိုမျိုးပဲပေါ့နော်ကွန်ဖက်ဒရေးရှင်းကိုကြွေးကြော်တောင်းဆိုနေတဲ့တိုင်းသားအင်အားစုကြီးတွေရောဘလို့ချင်းကက်တင်ပါလဲဆရာဟိုဒီလိုပါတချို့အင်အားစုတွေရှိပါတယ်ကွန်ဖက်ဒရေးရှင်းဆိုတော့တရားဝင်တင်တာရှိလာတယ်ဆိုတော့ကွန်ဖက်ဒရေးရှင်းတဲ့အတွက်ဖက်ဒရယ်နဲ့ဆက်ညီမှုဖြစ်သွားတယ်တမန်အဖြစ်ပေါ့သူဆရာတို့ကအကောင်းဘက်ကကြည့်တယ်အဲ့ဒါပါဆိုတော့ကွန်ဖက်ဒရေးရှင်းလို့ပြောတာဟိုကသူကစူးစီးနေတိုင်းမဲ့တဘောဆက်လက်ပြီးလက်ခံတာတည်တာဒါဖယ်ရဲအတွက်လက္ခဏာတစ်ခုပဲ
အဲ့တော့ confederation ပြောင်းလိုက်တဲ့အခါမှာကိုကဟာပြောင်းကြည့်ပါဒီလူတွေကြီးခင်ဗျာတမိုင်းမှာဘယ်တော့မှမရှိရဘူးတောင်းနေပြီဆိုပြီးအဆိုးမြင်တာမျိုး exclusion ပေါ့ပယ်ချကျင်တာမျိုးဆိုးရောက်သွားပြီးပြောဆိုတဲ့တာမျိုးမလုပ်တင်ဘူးအဲဒါကြောင့်ဆရာတို့ကဒီဆွေးနွေးမှုတွေလွတ်လာဖို့လိုလာတယ်ဘာကြောင့်လဲဆိုရင်ဥမာဆွစ်ဇာလန်နိုင်ငံကိုကြည့်နော်တိုင်းသားအင်အားစုကြီးအာလုံးနီဘလက်ခံလာကြတဲ့ဆွစ်ဇာလန်နိုင်ငံဖက်ဒရယ်မှာတည်တံ့နိုင်ငံကြီးတစ်ခုပဲဆို confederated federalism ပဲကွန်ဖက်ဒရေးရှင်းအခြေခံဖက်ဒရယ်သွားတာအားကြောင့်ဆရာတို့မှဖြစ်နိုင်ရတယ်။အဲ့ခါကျတော့အဲ့ဒီဟောပေါ့ဟိုတိုင်းသားပြည်နယ်တွေမှာချုပ်ချာနာရှိတဲ့ဖက်ဒရယ်ဆိုတဲ့စနစ်နဲ့ကွန်ဖက်ဒရေးရှင်းနဲ့ပါကွာလဲ။ဟောဆွေးနွေးညီနောင်မှုတွေလုပ်ဖို့လိုလာတယ်။လုတ်ပြီးတော့အပြန်လာပြီးကျွန်တော်တို့လိုချင်တဲ့ကွန်ဖက်ဒရေးရှင်းဆိုတာဒီဟာဒီယာပါလို့ပြောရင် okay တိုင်းသားပြည်နယ်ရှိမှာဒီအချုပ်ချာနာပိုင်းရဲ့စနစ်ကလည်းဒီသဘောအခြေခံနဲ့ရှိတာပဲ။အတိအကျကတော့ပါလို့ရှင်လဲဆိုရင်ညီနောင်လို့ရမယ်။ညီနောင်လို့ရရင်ရေဘူးရဘုံတူညက်နိုင်မှမှန်ချက်ပေါ်အဲ့နိုင်ငံမျိုးမျိုးကြီးကိုပကြီးဝင်တဲ့ထည့်ဆွဲလိုက်နိုင်ရင်ဒါညီညွတ်ရေးအတွက်အမှားဖြစ်တာ။ဒီသဘောချေကဆွေးနွေးရဖြစ်တယ်။ကျေးဇူးတင်ပါတယ်ဆရာဆွေးနွေးပြီးတော့လား။နောက်ထပ်မိန့်ခွန်းလေးတစ်ခုပေါ့နော်ဆရာ။တရားပြည်နယ်ပြီးပါလို့တောင်းဆိုနေကြတဲ့တိုင်းသားအင်အားစုကြီးတွေရောဘလို့ချင်းကတ်တင်ပါလဲဆရာ။ဒီအင်အားစုတွေကခင်ဗျာဒီတရားနိုင်ငံကြီးတော်မတောင်းဆိုဘူး။နော်ကွန်ဖက်ဒရေးရှင်းနဲ့မတောင်းဆိုဘူး။ကြော်ရမှာဆက်နေမယ်ဒါပေမဲ့သူတို့အတွက်ကိုပြည်နယ်ပေးပါပြည်နယ်မရသေးသောပြည်နယ်လူကြီးတော့တိုင်းသားအင်အားစုကြီးများလည်းတောင်းဆိုနေကြတာတချို့ရှိအဲ့တော့တောင်းဆိုခွင့်ရှိတယ်ဆရာလက်ခံတောင်းဆိုခွင့်ရှိတယ်တရားပြည်နယ်ပြီးတော့တောင်းဆိုခွင့်ရှိတယ်တောင်းဆိုခွင့်ရှိတဲ့အချိန်မှာဘယ်လိုအခြေအနေအောက်မှာတရားပြည်နယ်ပေးလို့ရတယ်ဆိုတော့လည်းပဲ FCDC ဖွဲ့စည်းပုံရှင်အုပ်ကြီးနော်ဖက်ဒရယ်ဖွဲ့စည်းပုံရှင်အုပ်ကြီးရဲ့ဒုတိယမူကြရင်ပုံမှန်56မှာဆင်းနိုင်ဆင်းနိုင်ပေါ်ပြထားတယ်။ဒီလိုဟိုဟိုဒီလိုအခြေခံကြံရင်လက္ခဏာမျိုးတွေရှိရင်ဒီလိုလုပ်ငန်းရှင်များနဲ့လူလူသဘောထားကိုဒီလိုကောက်ခံပြီးတော့မှလွတ်တော်ရဲ့ဘယ်ဆုံးပြတ်ခြင်းနဲ့တရားပြည်ရင်ပြေးခွင့်ရှိရတာပါတယ်။ဒါကြောင့် Federal ဆိုတာဟာဟာတစ်ဖက်ကပြဿနာရှိလို့ကြာတစ်ဖက်ကဖြည့်ရှင်းမှုတွေဆင်းကြဖွဲ့စည်းပုံနဲ့ညီထက်သွင်းနိုင်လို့ရှိရင်ငင်းချမ်းတည်ငြိမ်တဲ့ပြည်အောင်စုရဲ့အခြေခံတွေပဲလို့ရှင်းပြပါရစေ။ကျေးဇူးတင်ပါတယ်ဆရာဒီနောက်ဆုံးမိန့်ခေါ်ပါဘောเนาะဆရာကျွန်တော်တို့အပေါ်ကအချက်တွေပေါ့เนาะအဲခုနလွတ်လပ်ရဖို့ဦးတည်ကြိုးပမ်းနေတဲ့တိုင်းသားတွေကွန်ဖက်ဒရေးရှင်းတောင်းဆိုနေတဲ့တိုင်းသားအင်အားစုတွေနဲ့တရားပြည်နယ်ပြည့်ရဲ့ပြည်ပါလို့တောင်းဆိုနေတဲ့တိုင်းသားအင်အားစုတွေအားလုံးကိုပေါ့เนาะအဲ့လိုမျိုးချင်းကပ်ဖို့လိုရတဲ့ချင်းကပ်ရမှာဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေရောဘာကြောင့်အရေးပါလဲဆိုတာလေးကိုဆရာပြန်ပြီးတော့မှခြုံငုံပြီးသုံးသပ်ပေးပါအောင်ဆရာဟုတ်ပါပြီဆရာစိတ်ကိုရေးပါတယ်ဘာကြောင့်လဲဆိုတော့အထက်မှာအခုကိုလင်းနဲ့ထောက်ပြထားတဲ့ပြဿနာရပ်တွေအကုန်လုံးသဘောတူညီမှုရလာပြီဆိုရင်ဟိုပဇက်နဲ့သဘောတူတာမဟုတ်ဘူးလေ။ဟောခင်ဗျာပဇက်နဲ့သဘောတူလေတဲ့ကပြောက်သွားနေရဘူးလေ။ဟောနောက်တစ်ခုကဗရင်းညင်အစ်စ်နဲ့လည်းမရဘူး။ဆောဗရင်းညင်ဆိုတာကသူကလိုက်နိုင်ကောင်းတယ်လိုက်နိုင်ပါပြတ်တာမရှိဘူး။ဥပမာအတ္တရန်ဒီချာတာကိုကြည့်ပေါ့။ဒါဖက်ဒရယ်ဒီမိုစီချာတာလည်းပဲအတ္တရန်ဒီချာတာလိုဖြစ်နေတယ်။အတ္တရန်ဒီချာတာပါလေနိုင်ငံကြီးရဲ့အသိကောင်းတယ်။ကောင်းမွန်တဲ့စန္ဒချက်တွေပါတယ်။ဒါပေမဲ့ not legally binding ပေါ့နိုင်ငံဥပဒေရဲ့စီနောင်မှုမရှိဘူး UN Charter လို့မဟုတ်ဘူး UN Charter ကမလိုက်နိုင်ရင်ပြက်ကွက်ရေးဥဆောင်တဲ့ရန်ရည်ပါတာကြောင့်သူကနိုင်ငံဥပဒေရဲ့စီနောင်မှုရှိတယ် Atlantic Charter စီနောင်မှုရှိအခု Federal Municipal Union နဲ့ Atlantic Charter ကိုဖြစ်နေဘာလို့လို့မရအဲကြောင့်ခုနကကိုလင်းတစ်တန်ထောက်ပြတဲ့ချက်လက်ဒီပုံမှာသဘောတူညီမှုတွေရလာရင်တူညီရဲ့နိုင်ငံရေးမှာမကြေဖြစ်လာဖြစ်လာတဲ့ဒူညင်းနိုင်ငံရေးမျိုးမချက်တွေကိုဖွဲ့စည်းပုံတွေကိုတွင်းရအောင်ဖွဲ့စည်းပုံတွေမှာထည့်သွင်းအာမခံချက်ပေးရတော့မယ်ဖွဲ့စည်းပုံအဆင့်ကိုတက်လိုက်ရအောင်ဘုရားတို့လက်တွေပါဖြစ်နေနောက်ကြီးဖွဲ့စည်းပုံဖျက်ချရဲတကယ်တော့ဖွဲ့စည်းပုံပေးရလဲဆိုပြကြရမှာရှိတော့ဟုတ်နောက်နိုင်ငံရေးအာမခံချက်ကလည်းမရှိအဲ့တော့ဖွဲ့စည်းပုံမဟုတ်တဲ့ခါကျတော့ဖက်ဒရယ်ဒီမိုစီပြည်ညင်းတွေမှာပါတဲ့ကောင်းတဲ့အခြေခံမှုတွေဖောက်ဖျက်လဲပဲဖွဲ့စည်းပုံမဟုတ်တော့ဘာမှအရေးလို့မရအဲ့တော့ညီညွတ်တယ်လည်းအားမဖြစ်ဘူးစီအနာရှင်စေကိုကြီးရောက်တက်ဖို့တကဟိုနှောင့်နေတယ်။ဒါကြောင့်ဂျာကာလာဖွဲ့စည်းပုံချေဝေးမှာပေါ်လာဖို့အတိတ်ကိုရေးကြည့်တယ်လို့ပြောရစီ။ခြေစုပ်တင်ပါတယ်ဆရာဆွေးနွေးပြီးသွားတာ။ဆိုတော့ဆရာဒီဒီဘက်ဆွေးနွေးပြီးသွားတဲ့ပတ်သက်ပြီးတော့ကျွန်တော်ပြည်သူတွေလည်းတိလိပါတွေကိုပူဇော်ရရတဲ့အတွက်ရှင်းနေနှစ်သိမ့်နေမယ်လို့ကျွန်တော်ယုံကြည်ပါတယ်။နောက်ထပ်နောက်လာမယ့်အပိုင်းဒီမှာလည်းကျွန်တော်တို့အခြေခံဥပဒေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်လက်ဆွေးနွေးပြီးသွားမှာမို့ဆက်မတိရှိပေးကြပါအောင်လို့ပြည်သက်ကြီးကိုကျွန်တော်ဒီနေ့အရင်တောင်းဆိုပြရစီခင်ဗျာ။ဟုတ်ပါပြီ။